တဲ့အဖြစ်စေခံမဲ့ကိုရန်အောင်ထေးက CCTV ကသူဟတ်ဒစ်မပါဘူးရှင့်ဟတ်ဒစ်မပါတော့ဥပဒေရရှိနေဒီတရလူအကျိုးဆောင်ကဒီဟတ်ဒစ်ပါမှာပဲအစ်စ်ခံဖို့ဆိုပြီးတော့ပြန်ပြီးတော့သူ့ကိုဟိုရုံးချေရောက်ပြင်မဲ့မစစ်ဖြစ်တော့ပါI had တွေကဒီအမှုဖြစ်အကြောင်းရဲ့အရှင်းရနဲ့ပတ်သက်ပြီးရောအရေးကြီးဆုံးအချက်ပဲရှင်။တမီးလေးကိုတော့မပြတ်မကွက်စတိရနေမှာစစ်ပါ။ဟုတ်။ဗီဒီယို conferencing လုပ်ထားတာတွေအားလုံးကလည်းအစင်းသင်းဖြစ်ပြီလို့ကျွန်တော်တို့သိရတယ်။ဒါကြောင့်စတိရနေမှာကလေးလေးကိုစစ်မယ်။အဲ့မတိုင်ခင်သူ့ကိုတရားရုံးနဲ့ရင်းနှီးမှုရှိအောင်ဦးရနေမှာတရားရုံးတမီးလေးကိုကျွန်တော်တို့လာပြီးတော့ပြတာတို့ဘာတို့ပေါ့နော်။အပေါ်တငယ်ချင်းကလေးလေး၄-၅ယောက်၃-၅ယောက်လောက်ကောက်ပြီးအဲ့မှာစော်ကစားစီတာပါဘူး။ကျွန်တော်တို့အဲ့လိုစီစဉ်မှာဖြစ်ပါတယ်။တာယကန်ရှင်နေအနေနဲ့ဒီအမှန်တရားကိုရှာဖွေတဲ့အခါမှာသူတို့ပါကိုယ်တိုင်ပါဝင်ဖို့လိုအပ်လာပြီလို့ယူဆတဲ့အတွက်ဒီဗီဒီယိုဖိုင်ကိုသူတို့ပြသပြီးမေးမြန်းတာဖြစ်ပါတယ်။အမှန်ဆိုရင်ဒီလိုမေးမြန်းဖို့ဆိုတာသူတို့အတွက်တကယ်ကိုစိတ်မကောင်းကြီးစွာနဲ့မေးရတာပါ။သူတို့အနေနဲ့ကသူ့ရဲ့တမီးလေးကိုသူတို့ရဲ့တမီးကိုပေါ့ဖြစ်နိုင်မဲ့ဆိုရင်ဒီကိစ္စတွေကိုလုံးဝပြေဖို့ခါကြဘာမှမပြောချင်တော့ဘူး။မိခင်နေဖခင်နေနဲ့ဒီအကြောင်းအရာတွေကိုမေ့ပြချင်ပြီကလေးလေးကိုလည်းလုံးဝအဆမခံတော့ဘူးဒါပေမဲ့အခြေအနေနဲ့အချိန်ခါရလိုအပ်တယ်လို့ယူဆတဲ့အတွက်စိတ်မကောင်းခြင်းကြီးစွာနဲ့ဒီဓာတ်ပုံတွေကိုပြတာပြီးတော့မေးမြန်းရတာဖြစ်ပါတယ်ဒီလိုမေးမြန်းတဲ့အခါမှာလည်းမိဘတွေကသူ့ရဲ့နှလုံးသားကိုသူတို့တကယ်စုပ်ကန်ပြီးတော့မှဝန်ထဲခြင်းကြီးစွာနဲ့ဒီအဖြေကိုထုတ်ခဲ့ရတာဖြစ်တယ်အဲ့ခါမှာကလေးလေးကလည်းတကယ်ကိုအမှန်ကန်တဲ့တကယ်ကိုဒီဓာတ်ပုံတွေကိုအချိန်ချင်းခါကဒီကိုကိုတွေကသူ့ရဲ့ဖင်မှုကိုစိတ်တာပါဆိုတာအချိန်ချင်းပြောတယ်အဲကလေးတယောက်ရဲ့ပြောတဲ့စကားလုံးအသုံးလုံးနေနဲ့ပြောခဲ့တာပေါ့ကျွန်တော်တို့ကတက်တဲ့ခံအဖြစ်နဲ့တွင်းနေ။နော်ဟိုအရင်လည်းသိပြီးသားပါသူကကာယကံရှင်ရဲ့ခလေးရဲ့အဖေကတက်တဲ့ခံအဖြစ်နဲ့ဖုန်းတစ်ခုလုံးကိုတွင်းနေ။တွင်းပြီးတော့အဲ့ထဲကတချို့ file တွေကိုသူကဟိုဟာကတက်တဲ့ခံအဖြစ်လက်မခံဟိုဟာမတွင်းဘူးဆိုပြီးတော့ဥပဒေရရှိရပြောထားတာ။ဒါပေမဲ့အဲ့ဒီအချိန်ကိုပဲကျွန်တော်တို့ကဂျန်နဲ့ file နှစ် file ကိုကျွန်တော်တို့တွင်းနေ။တွင်းတဲ့ခါကျတရားသူကြီးက file တက်တဲ့ခံသွင်းမှုကိုမလို့အပ်ဘူးဘာလို့လဲငကိုထဲမှာပါပြီးသားဖြစ်တယ်ဆိုပြီးအဲ့လိုသွင်းမှုမလို့ဘူးဆိုပြီးတော့လက်မခံတာပေါ့ဗျာအဲ့တော့အဲ့ဒါကိုဒီကနေ့ကြတော့ဥပဒေအရာရှိကသတိကံအဖြစ်လက်မခံတဲ့အတွက်ကြောင့်အဲ့ဒီ file တွေကိုပြပြီးတော့မေးခွန်းမရှိဘူးဆိုပြီးတော့ तू ကကန့်ကွက်တာအဲ့ဒီမှာပြဿနာကသူကရှင်းထားပြီးသားကိုကိုထပ်ပြီးတော့ရှင်းရတယ်လို့ဖြစ်သွားတာပေါ့တိုးတော့ဟိုဟွာလည်းဒေါ်ရွတ်နုအောင်ကလည်းပဲဒီဥစ္စာကတော့တွင်းထားပြီးသားဖြစ်တယ်ဒါမေးခွန်းပြုတင်တယ်အဲ့တရားသူကြီးကလည်းအဲ့မှာမေးခွင့်ပြုတ်လိုက်တယ်အဲ့ဒီမှာသူကအဲ့တော့အခုမေးခွင့်ပြုတ်လိုက်တယ်ဆိုတော့ define တွေဟာနည်းနည်းဝူရဝါရာမဟုတ်တော့ဘူးပေါ့တသက်ကံအဖြစ်နဲ့တေချာပေါ့ဒီ file နှစ်ခုကလည်းလက်ခံပြီးသားဖြစ်သွားတာပေါ့ဒါအမိတ်တခုဟိုအတီလင်းချပေးလိုက်ရဲသဘောဆိုပို့ကောင်းသွားတာပေါ့ပို့ကောင်းသွားတယ်